လူတယောက်ရဲ့စေတနာဟာအစိတ်တော့ဖြစ်သွားနိုင်တယ်ဆိုတာသင်ယုံကြည်ပါသလားကျောင်းဆရာလေးစစ်နိုင်အတွက်တော့သူပေးဆက်ခဲ့တဲ့ချစ်တွေဟာသူ့ဘဝကိုဖျက်ဆီးမဲ့လက်နက်တွေဖြစ်လာခဲ့ပါတယ်ဒီဇလန်လေးရဲ့အစဟာဒီလိုသင်္ကာရရတ္တတွေနဲ့စတယ်စစ်နိုင်ဟာနေမျိုးလေးတစ်မျိုးကယူသားတဲ့မူလာတန်းပြဆရာလေးပါသူ့မှာချစ်ရတဲ့သူရှိတယ်သူကတော့စင်စင်ရဲရဲဘဝကနေဆေးချောင်းတက်နေရတဲ့အမျိုးသမီးငယ်လေးတူပေါ့သူ့နာမည်ထပ်ထားစစ်နိုင်ရဲ့အမျက်နှိုးရဆုံးအမျိုးသမီးလေးဆင်းရဲတဲ့ဘဝကနေရုံထွက်ချင်တဲ့ဆွဲရှိသူဒါပေမဲ့အောင်မြင်မှုရလာတဲ့အခါဂုံပကာသနာနောက်ကိုကောက်ကောက်ပအောင်လိုက်သွားတဲ့သူစစ်နိုင်ဟာသူ့ရဲ့လာတာတွေမကပဲတကူကြီးပိုင်ဆိုင်သမျှကိုပုံအောပြီးထပ်ထားကိုဆရာဝန်မလေးဖြစ်လာအောင်မြေတော်မြောက်ပေးခဲ့ပါတယ်ကိုစစ်ထပ်ထားကိုဒီလောက်ထိဘာလို့ပြီးဆက်နေရလဲ မင်းကကိုယ့်ရဲ့နာကတဲ့မဟုတ်ဘူးဒီမျိုးလေးရဲ့အားကိုးရဆရာဝန်မလေးဖြစ်လာမှလေထထကို့အတွက်ဘာမှမပူနဲ့ကို့အင်းကြီးကဖာယာလေးတွေပါတာပြဿနာမရှိဘူးမင်းလက်ထဲမှာကင်နာတဲ့စီးစာအုပ်တွေကတော့အသစ်ဆက်ဆက်ဖြစ်နေရမယ်အဲ့ဒါမှကို့အချစ်တွေကအတိတ်ပဲရှိမှာတနေ့မှမင်းကလူနာတွေကိုကုသပေးတဲ့ဆရာဝန်မလေးဖြစ်လာတဲ့အခါအဲ့ဒီဂုံပုတ်ထဲမှာကိုယ့်ရဲ့လောအားကလာတာလေးတွေပါဝင်နေတယ်ဆိုတာသိရင်ပဲကိုကျင်တတ်ပါပြီSamuel Susanti Via madre colea tuonte gere Chelsea lady aya tolobama Miga ngai ne samyo leje chikena Ora yo vaya taji choko taji My changara da paya di hawe Momentera se jaune pusa sotiko Loye ni ate go mausami Pesa kere Luguro ni esquela Me leso le golgo ama Loye tira di dashasiaဒါပေမဲ့အောင်မြင်မှုဆိုတာလူကိုပြောင်းလဲစေတတ်ပါတယ်ထထဆရာဝန်မလေးဖြစ်လာပြီးမြို့ကြီးပြကြီးကလူကုန်တန်းတွေကြားထဲရောက်သွားတဲ့အခါမှာနမ်းမားတဲ့ကျောင်းဆရာလေးဟာသူမအတွက်တော့အရှက်ရစရာတိတ်တစ်ခုဖြစ်လာခဲ့ပါတယ်ရှင်ပေးခဲ့တဲ့ငွေတွေအတွက်ကျမအတိုးနဲ့တကွပြန်ပေးပါမယ်ဒါပေမဲ့ရှင်ရဲ့ဒီလိုနှိမ့်ချတဲ့ဘဝကြီးနဲ့တော့ကျမရဲ့တိတ်ခါကိုလာမထိပါနဲ့ကျမတို့ကအစင်နှမ်းချင်းမတူတော့ဘူးကိုစင်နိုင်စစ်နိုင်ရန်ကုန်ကိုလိုက်သွားတဲ့နေ့မှာထထကသူ့ကိုလူပုံလဲမှာစိန်ကားစွာဆွန့်ပစ်ခဲ့ရမကဘူးသူမရဲ့လမ်းကြောင်းမှာအနှောက်အယှက်ဖြစ်နေတဲ့စစ်နိုင်ကိုဖယ်ရှားဖို့ကောက်ကြံတဲ့ထောင်ချောက်တစ်ခုကိုခင်းကျင်းလိုက်ပါတယ်ကိုစင်နိုင်ကျမတို့လူရှင်းတဲ့နေရာမှာတရက်လောက်ဆုံကြမယ်လေကောင်းပါပြီထားကြီးကိုလူတွေ့ကြတာပေါ့ထောင်ချောက်ဆိုတာမသိတဲ့ကိုလူရိုးကြီးကတော့ဝမ်းသာပီတိတွေနဲ့ပေါ့တွေ့ပြီးမကြခင်မှာပဲစစ်နိုင်ဟာသူမရဲ့ထောင်ချောက်တဲကိုညှို့ဆင်းသွားခဲ့ရပါတယ်ထားထက်နဲ့သူ့ချစ်သူအစ်စ်တို့ပူးပေါင်းပြီးစစ်နိုင်ကိုကာမကင်တွယ်မှုနဲ့လှုပ်ကြံတရားဆွဲခဲ့တာပါတရားရုံးမှာစစ်နိုင်ဆွန့်အားခဲ့ရပါတယ်သူမျက်နှိုးခဲ့တဲ့ဖြေအောင်ဝတ်စုံရှင်လေးကသူ့ကိုထောင်နှံရံတွေကြားတွန်းပို့လိုက်တဲ့အခါစစ်နိုင်ရဲ့ကဘာကြီးတစ်ခုလုံးပြပုံပေါ်ကရောက်ခဲ့ရပါတယ်။ထားမင်းဝတ်ထားတဲ့ဖြူရောင်ဝတ်စုံကလူနာတွေကိုကယ်ဖို့မဟုတ်ဘူးလား။အခုတော့အဲ့ဒီဝတ်စုံကိုဝတ်ပြီးကိုယ့်ကိုဘာလို့တတ်နေရတာလဲ။ဖြေစမ်းမအောင်ထားရဲ့။ရက်ဆက်လိုက်တာ။အဆိုးဆုံးကငါ့ကိုအပြစ်ပေးတာတရားသူကြီးမဟုတ်ပဲ။မင်းကိုယ်တိုင်ဖြစ်နေရပဲ။
ထောင်ကပြန်လွတ်မြောက်လာချိန်မှာတော့စစ်နိုင်မှာဘာမှမရှိတော့ဘူးအလောက်ကိုင်းတိတ်ခါနဲ့လူမှုပတ်ဝန်းကျင်အားလုံးကသူ့ကိုကြောခိုင်းသွားခဲ့ကြပြီကလေးတွေကိုခိုးကြည့်ပြီးငိုရတယ်စာတင်ကျင်တဲ့သူ့ရဲ့လက်ချောင်းလေးတွေဟာအခုတော့လမ်းဘေးကအမိုက်တွေကိုကောက်နေရတယ်ပေါ့ညဘက်တွေမှာတရားအောင်မှာအိမ်ရင်သူထပ်ထားအတွက်ဝယ်ပေးခဲ့တဲ့ဆေးဆော်လေးတအုပ်ကိုရင်ဝင်ထဲပိုက်ပြီးအိပ်ပျော်သွားတတ်တယ် ငါတင်မိခဲ့တဲ့ကလေးတွေကိုငါပြန်ပြောပြချင်လိုက်တာတားလူသမီးတို့ရေလောကမှာစာတက်ဖို့ထက်လူပိသားဖို့ကပိုရေးကြည့်တယ်ဆရာကတော့စာတက်တဲ့သူချင်းမိလို့ဘွားပြတ်ခဲ့ရပြီ တကယ်တော့လူဘဝဆိုတာထူးဆန်းနေဗျတစ်ချိန်ကပညာကုန်းဥစ္စာကုန်းနေနဲ့ကြီးကျယ်ခမ်းနားခဲ့တဲ့ထပ်ထားတစ်ယောက်တော့ယောက်ျားရဲ့ဆွန့်ပစ်ခြင်းကိုခံရပြီးယောဂတဲ့တယောက်ဖြစ်နေလမ်းဘေးကိုရောက်ရှိလာခဲ့ပါတော့တယ်သူမကိုကြည့်ရှုဆောင်ရှောက်မဲ့သူတယောက်မှမရှိတဲ့အချိန်မှာညစ်ပတ်ဆုပ်ပြက်နေတဲ့အဝတ်စားတွေနဲ့သူမရဲ့ရှေ့ကိုပေါင်မတစ်လုံးလာချပေးတယ်သူမမောကြည့်လိုက်တဲ့အချိန်မှာတော့တစ်ချိန်ကတန်ရိုးစင်အလွန်ကြီးမားတဲ့မျက်ဝန်းတွေနဲ့ကိုစစ်နိုင်ကိုတွေ့ခဲ့ပါတော့တယ် ကိုစစ်ထားမားခဲ့ပါတယ်ထားကိုတက်ချင်တက်ပါဒါမှမဟုတ်နင်းနေနာပြောလိုက်ပါဦးဒီတိုင်းကြီးတော့ထွက်မသွားပါနဲ့ မင်းကိုတက်ဖို့လေကို့မှာအားမရှိတော့ဘူးမင်းကိုဆဲဖို့လေကို့မှာစကလုံးတွေမကြမ်းတော့ဘူးကို့ဘဝထဲမှာမင်းဆိုတဲ့ဆရာဝန်မလေးကလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကတည်ဆုံးသွားခဲ့ပြီမင်းခုမြင်နေရတာကမင်းနဲ့မဆိုင်တဲ့လူစင်းတယောက်ပါပဲ ကျွန်တော်တို့ရဲ့ဘဝမှာတခါတလေအကောင်းဆုံးလက်စားချေခြင်းဟာလစ်လျူရှုခြင်းပဲဖြစ်ပါလိမ့်မယ် Ay, las abuelas su sampi Riema de colea tuante gere Chelsea a lady ya tolo bawama Miga nga ine song yo leje chikena Ora yo vaya taji to kotaje Mama changara ra paya reji hawe Momentera se jaune pusa sotiko Loye ni ate go mausami Paisa kere